ပြောပေါ့ဒီခန်းထဲမှာလေဟိုထူးထူးခြားခြားဘာတွေ့မိတယ်လဲဘာတွေ့လဲဟိုငါတော့ဘာမှမတွေ့ပါမင်းသားမင်းဘာတွေ့လဲဘာတွေ့ထူးခြားဆိုလို့ဘာရေမှာခင်းတော့မရှိဘူးမင်းတို့ဒီမထားမိလို့နေမှာနော်ဟိုငါတို့လေဟိုဒီခန်းထဲမှာနေရတာဟိုနာချွတ်ချွတ်ချွတ်ဒီနာ ဒါမျိုးတော့ကြားနေရတာဟာကွာ။ဟုတ်တယ်လေ။ဟိုမင်းเจ้าငါသိရဲ့နော်။မင်းငါကြောက်တာမှန်တယ်လို့မင်းငါ့ကိုလာရှောက်တာမဟုတ်လား။ဟာကငါ့မှာလေမင်းနဲ့လဲရတာအမြင်ရအောင်ဖျားတားနေရတယ်။ အခုမင်းလောက်တဲ့အရှုပ်တော့ပါတော်တော်ကြီးရဲ့အရှုပ်တော့နော်ဟိုပြီးတော့အန်ရီလည်းအရန်ကြီးတယ်အန်ရီရဲ့ကြီးဆိုမြန်မာနိုင်ငံရဲ့နန်းစင်ရနာတွေအများကြီးရှိတယ်စက်ကောမကျန်တာတိုက်ကြီးတွေကွာလောက်တော့ရှိမှာပေါ့ငါတော့ကွာဒီကျန်နာတွေကိုမတမာသူတွေလက်ထက်ပါမသွားတော့ငါတက်နေတော့တော့ကာကွယ်မှာပေါ့ဟဲ့မင်းလောက်တာအရေးကြီးဘူးပဲလို့ကြာစားညံဂျားကငါတို့ခါတော့ငါဂျားညံခံနေရတာကွာဒါဆိုလည်းန
ဒီကြက်ကောင်းတဲ့လုံကျုံစိတ်ကြတဲ့ဟိုတယ်တော့ရမ်းအောင်ရှာပါကွာ။ကဲ။ဟိုတယ်ရောက်ပြီ။ဒီထက်လုံကျုံစိတ်ချတဲ့နေရာတော့မြေမရှိတော့ဘူးကွာ။ကဲကိုရင်မိဆုံနဲ့မြေလေးတိဝခုံလို့ရ။ဘယ်မှာလဲဟိုတယ်။ လမ်းမိမှာဘာမှမလဲမရှိဘူး။ဟာဒါလမ်းမိဟိုတယ်လေမင်းတခါမှမတည့်ဘူးမို့လား။အကမင်းမနောက်နဲ့နော်။နောက်နေရမှာမဟုတ်ဘူးဆိုလဲ။ဒီညဒီလမ်းမိမှာပဲအိမ်မှာဟာရောက်။ဟိုဒါတော့အစ်မပြေဘူးနော်။ဟိုချင်းရကိုက်မီးရမရှိရေမရှိနဲ့ဟိုလာပါအကရဟိုတယ်ရှာတဲ့ရောငါပတ်စံကုန်ရခံပါမယ်။ဒီမြို့မှာအဲ့ဒီဟိုတယ်တစ်ခုပဲရှိတာကွာ။တခြားအိတ်ဆရာဟိုတယ်ဘာတစ်ခုမှမရှိဘူး။ကဲမ
ตั้งแต่นั้นก็แลบีมาตะค้ามาไอ้ตตอกุตุเหมียวแล้วกองนี่กว่าดีโลมันดีดิงาโฮโฮเต็มมาหนีแก่บ่าตุ๊ญ่าတော့ငရဲကြတာကုမဆက်က MMA တမားတယောက်နေနေဘောရက်တည်သွားမှာပေါ့ဟုတ်လားဟုတ်တယ်စလုံးကဒါကိုဘောရဲ့တခုကြီးတော့အိမ်မက်ပဲအဲ့အိမ်မက်ကိုအကောင့်ထဲဖွင့်တယ်လို့ကိုစူးစမ်းနေတာကုမက MMA ဘောထုတ်ဖို့ရှိသေးဆုံးဟုတ်တယ်6လောက်လို့ပါသေးတယ်ကြီးပွဲပဲလားဟုတ်တယ်ဒီကထိုင်းမှာထုတ်အောင်ထိုင်းစော်နေတာပေါ့ကုမဆက်ပွဲစဉ်ကိုလေတီဗီကနေကြည့်ရတာအားမရအောင်ပွဲထဲမှာလည်းကြည့်ကျင်တာဒီတစ်ခါပြန်ရောက်ရင်တော့အိမ်ပူစားရအောင်မယ်สนุอิ่มไปดีล่ะဟုတ်ပြန်ဖြစ်တယ်ကိုမိုးဆက်ကိုမိုးဆက်လိုက်ဖို့ရေညနောက်နေ့မနေ့မှာပြန်လိုက်တာမိဘတွေကပြန်လာတော့ဝမ်းသာကြတယ်လीစိတ်လည်းမကောင်းကြအောင်အဲ့ညဆိုရင်สนุငိုလိုက်ရတာမျက်လုံးမို့နေရပဲဟုတ်လားဟုတ်တယ်ကိုမိုးဆက်ရဲ့สนุအိမ်ပြန်တော့ခလေးလက်လိုက်သွားတယ်လीခုတော့สนุကပြန်ဝင်လိုက်ဆင်ရသွားပြီသူ့မိဘကြီးသူ့ကိုခုလိုက်လीဒီကိကြရတာကိုဝမ်းသာပါ့ကွာမိဘလိုလိုက်တယ်ဆိုပြီးတော့ကိုဘကမိဘစစ်စင်းရအောင်မလုပ်ဖို့လည်းလိုတယ်ရှင်။စနို့တို့ကဒီမှာလာထိုင်ပြီးစကားပြောနေကြရလား။ဟာတူတာပါလားကွာ။စနို့ရဲ့ခင်လေးကိုသွားလိုက်မှာလား။ဟောကိုမိုးဆက်ကကျွန်တော်စနို့ဘူးနဲ့စကားပြောတာကိုသဘောမကျလို့တမင်ချောင်းနဲ့သွားရလား။တူတာလေကွာ။တင်းတန်းသာချင်းစကားပြောတာငါဘာမှကြိုက်စရာရှိလဲကွာ။မင်းတို့ဘာသာမင်းတို့လို့လဲစကားပြောပါကွာ။ငါခီးထွက်ဖို့လိုတာကြီးသွားပြီးပြင်ဆင်ပါ။နော်။ဘာမှမကြိုက်စရာအကြောင်းမရှိဘူး။လို့လဲလဲစကားပြောသေးခြင်းနဲ့ဆန္ဒရှိတယ်ဆိုရင်တော့ကျေးဇူးတင်ပါတယ်ကွာ။ええわわさとええやんけどはすの見ばわねがれぶろなすの見ばろがやんとゆてやろささんねやれはねれがねじゃわぴれせあちゃんもましだだぞあちゃんしろでりょささんねやぼええちゃんはばれぴょねねをざかんぴょじんだしんみだစနော်။ငါငါနဲ့ဘာလို့စကားမပြောချင်ရတာလဲဟာ။ငါဘာဖြစ်နေလို့လဲ။နင်တီးကြိုက်နင်တာအောင်နင်စိတ်ဆင်းအောင်ငါလှုပ်ဘူးလို့လား။
你可别弄你啊哩，多危险啊！多挨着没？你有什么？没呢。你跑路，俺那是干嘛表情啊？来说，俺弟兄呢啊？还都的。现在我是干嘛表情啊？你跑路是被偷下你啊嘞？今天大姐姐你们老对我呢？看嘞，这个啥你还没晒过？还晒呢嘿？你过了十六年啊，现在都多大嘛呢？呀，多一点没？要不啊，你看那马里，我出租车家八对米的嘞，八对嘞，我俺都八不对吧？没得，没有八对嘞。八对，出租车是六八爷嘛，肯定没收。没弄的地没他米多尼嘛喏，我俺罗里，我你看那马尼啊，我那去，你那去呢？但没有从家里啊，阿瓜。小丽丽，我明早我弟也弄，明我叫他搬地路，明我来烧那木了。好的，姑丽丽，包给阿烧给我们呢。妹妹现在几的话，我地路尼阿里啊，去伊多阿里啊，路路线，路路要包你的阿瓜。阿路尼阿里苏艳丽，这是伊的阿里啊，对干你的阿瓜。哦，我路线妹妹，哪里写的瓜？白天嘛干路面。路没修完呢，那个不路路修嘛嘞？我，明天给我们叫不？哪里给表你了？我，一出看你啊，一百公里，我都妈妈破门呢，一路路路叫你了。我，比如，那样我用那路条个，撇个呢撇个呢，我是让你看哪看哪撇多少路条嘞？我，俺路没有路条嘞，我叫不着，上好没叫你呀？多少呗？我，啊，俺俩第一个也看你，咱们表呢没有。哎呀，我为啥看你呢？阿龙那么傻呢？快，走，不要哩！我地表呢，没啥也听你。多一个，没表了。你给咱那部队突突讲啊，我有老有鬼到呢。哎对。没有看见啊，没啥会巧克力来油的。哼，都啥样嘛啦？爸妈都没看见啊，都没留，都蛮久啊。哦，没啊嘞瓜，看见啊都十几种不一样的嘛，包瓜。爸爸。